ဂျာမနီဝန်ကြီးချုပ်အန်ဂျလာမာကယ်ရဲ့ပြောခွင့်ရသူကအမေရိကန်ပြည်ထောင်စုရွေးကောက်ပွဲနဲ့ပတ်သက်ပြီးဂျာမနီအစိုးရအနေနဲ့ဒီမိုကရေစီအစဉ်အလာနဲ့ဥပဒေဆိုင်ရာအပေါ်ယုံကြည်တယ်လို့ပြောလိုက်ပါတယ်။အမေရိကန်သမ္မတလောင်းဂျိုးဘိုက်ဒန်နဲ့ဒေါ်နယ်ထရန့်ကြားသမ္မတအဖြစ်လွတ်လွတ်ကျွတ်ကျွတ်ဖြစ်လာရမယ့်ပြည်နယ်လိုက်ချိုးချခွဲဝေထားတဲ့မဲရီအတွက်290ရရှိသူတဦးမှမရှိဘဲမဲရီရည်တွက်နေဆဲဖြစ်ပါတယ်။American ပြည်သူတွေကလည်းဒီရလဒ်ကိုစောင့်နေကြပါရဲ့ကျွန်တော်တို့လည်းမသိသေးပါဘူးဂျာမနီအစိုးရကလည်းဒီရွေးကောက်ပွဲကိုအနီးကပ်စောင့်ကြည့်နေပါရဲ့ဒီအခြေအနေမှာတော့ထင်မြင်ချက်မပေးချင်ပါဘူး American ပြည်ထောင်စုဟာဒီမိုကရေစီအစဉ်အလာနဲ့ဒုံးဆန်တွေအပေါ်ဂျာမနီကလည်းယုံကြည်ပါရဲ့ဒီလိုရွေးကောက်ပွဲမှာဘယ်သူနိုင်တယ်လို့မကြေညာနိုင်ပဲရှိနေချိန်မှာအခြေအနေတွေလိခဲသေးလေးဖြစ်နေတာမို့ဂျာမနီနိုင်ငံကအခုလိုထုတ်ပြောလာတာဖြစ်ပါတယ်အမေရိကန်သမ္မတရွေးကောက်ပွဲရလဒ်ကိုစိတ်ချစွာနဲ့စောင့်ဆိုင်းနေတဲ့အကြောင်းရွေးကောက်ပွဲရလဒ်ပေါ်အငင်းပွားမှုတွေဖြစ်လာမယ်ဆိုရင်လေဥရောပတိုက်အနေနဲ့ဘုံညင်းညွတ်မှုသဘောထားနဲ့သာတုံ့ပြန်ကြဖို့တိုက်တွန်းခဲ့ပါတယ်